ောင်းနေပါအခုကတော့မနေ့7နာရီခွဲတော့မယ်ဖြစ်ပါတယ်ဒီနေ့ရာသီဥတုကမိုးရေရွာနေတယ်အများကြီးရွာတာမဟုတ်ဘူးမိုးဝဲလေးကြာရာသီဥတုတွေကမိုက်ပါတယ်ဆိုတော့ဒီနေ့ကတော့ရိုက်ထားတာကိုကိုယ်တိုင်ရိုက်ထားတာဖြစ်တော့ဘယ်လိုနေမှာတော့မသိဘူးပေါ့နော်ဒါချိန်တော့ချိန်ထားတယ်မတည့်ဘူးဆွေဆောင်နေရဆိုလို့ရှင်လေတိခံပြီးကြည့်ပြကြပါဆိုဘိုက်ကတော့စားနေပြီသူရှိလဲမရှိလဲနေကောင်းအောင်လေအိမ်ကောင်းအိုကွာမနမူးလင်းလို့ဟိုလေအင်အားလူတွေနှုတ်ဆက်ရပြီဆိုရင် morning နှုတ်ဆက်လို့မရဘူးနေကောင်းလားလို့အရင်မေးရတယ်မခါစားကြအောင်လေဟုတ်ဆယ်ဆောင်ဟုတ်ဆယ်ဆောင်အဆောလောက်လိုက်မနော်အဲမေးလို့ပဲစားပါလားစားပါ Okay ခေါက်ဆဲလုပ်လိုက်ပါအောင်မယ်အခုကတော့ခေါက်ဆဲပြုတ်မှာဖြစ်ပါတယ်ရေလွေးအရင်ထည့်ကောင်းတော့ခေါက်ဆဲရေထည့်ကောင်းပชีวิตเราอยู่ตัวเดียวไม่มีอ่ะมันคืนชีวิตခေါက်ဆဲပြုတ်သွားပါတယ်အခုတတော်ကကိုဗစ်တွေရမ်းဖြစ်နေတဲ့အခါကျတော့အရင်လူတွေအကုန်လုံးဈေးလည်းမတော်တော့ဘူးပြင်စာရည်လည်းမစားတော့ဘူးမနက်စာကအစာအိမ်မှာပဲလုပ်စားဖြစ်တယ်အဆင်ပြေအောင်စားအောင်ပေါ့နော်ဖြေးလေးပါရင်ဆိုရင်လည်းဈေးမတော်တော့ဘူးအွန်လိုင်းကပဲမှားရတာများတယ်ပြီးရင်အရောက်လာလို့ရှိရင်တေးချာရောက်လာတဲ့အထုပ်တွေကိုတေးချာဈေးအကျိုးတည်းဆိုလို့ရှိရင်လည်းတေချာစားရည်စိတ်အသားရည်ဆိုလည်းအလိုပဲဆိုတော့လုပ်ပြီးတော့မှတိမ်းထားပြတာများတယ်အဲ့လိုလုပ်ပြီးတော့မှစားရည်ဈေးရတော့လုံးဝမလိုဘူးခေါက်ဆွဲအကြောင်းပါပါပြုတ်ပြီးရင်ကြောင်းပါအဲ့တော့အခုခေါက်ဆွဲနဲ့အတူတူကြောင်းကိုချက်ဥဖယ်မယ်
ောက်ဆွဲလို့နေရာကြီးလာပြီ။အဲ။ဟောဒီလေညတော့မှာ你可能我混他也了。混了，混了。靠水单浪片年，靠水单浪片年，靠水单浪片年，靠水单浪片年。